ကုသိုလ်တော်များကုသိုလ်တော်AD မှာတောင်းထားတဲ့တောင်းဝန်လေးပြောပြပါဦးကျွန်တော်အမှုဆောင်တောင်းနေရပါဟုတ်ကဲ့ဟောဒီကနေ့ဟိုနေပြီးတော့မှလုပ်တယ်ပြည်ထောင်စုဝန်ကြီးဌာနဝန်ကြီးဗိုလ်ချုပ်ပုဂ္ဂိုလ်ရဲ့သတင်းစာရှင်းလင်းပွဲနဲ့ပတ်သက်ပြီးတော့ကုသိုလ်တော် AD ရဲ့အမြင်ကိုပြောပြပေးပါဦးဟုတ်ကဲ့ကျွန်တော်တို့ဟိုဒီနေ့ဒါနေပြီးတော့မှလုပ်တဲ့ပြည်ထောင်စုဝန်ကြီးဦးကိုကိုရဲ့ဒီသတင်းစာရှင်းလင်းပွဲကိုကျွန်တော်တို့ဒီမီဒီယာရဲ့အနေနဲ့ကျွန်တော်တို့သိရတယ်ပေါ့သိရတော့ဒီနေ့ကျွန်တော်တို့ကအဲ့နဲ့ပတ်သက်ပြီးတော့ကျွန်တော်တို့ရဲ့ဒီ AAPP ရဲ့သဘောထားအနေနဲ့ကျွန်တော်တို့ထုတ်ပြန်တဲ့ကြေညာချက်ကျွန်တော်တို့ထုတ်တယ်ဆိုတာကဘာလဲဆိုတော့ဟာနိုင်ငံရေးအကျဉ်းသားတွေကိုပေါ့ဒီအစိုးရအနေပြီးတော့လွှတ်ပေးတယ်ဆိုတော့သူတို့သုံးနှုန်းတာတော့နိုင်ငံရေးအကျဉ်းယုံကြည်ချက်ကြောင့်ဟိုအကျဉ်းကျသူများလို့တော့သူတို့ကလက်မခံထားဘူးဒါပေမဲ့ဒီလွှတ်တဲ့ထဲမှာကျွန်တော်တို့ဟိုနိုင်ငံရေးအကျဉ်းသားတွေအများကြီးပါလာတာကိုတွေ့ရတယ်ဆိုတော့သူတို့ပြောတဲ့ပုံစံရဆိုရင်တော့ဟိုနိုင်ငံရေးအကျဉ်းသားအားလုံးကဟို300နဲ့200ပေါ့သူတို့လွှတ်တယ်ဆိုတော့ဟိုကျွန်တော်တို့ကအဲ့အရေးအတွက်နဲ့ပတ်သက်ပြီးဆိုလို့ရှိရင်တော့ကျွန်တော်တို့ပြောကြရှိတယ်ဘာကြောင့်လဲဆိုတော့ဦးကိုကိုပြောသွားတာကနိုင်ငံရေးအကျဉ်းသားအားလုံးကုန်ပြီကျန်တာကဒီဖောက်ခွဲအမှုနဲ့ကျန်တဲ့လူတွေပဲရှိတယ်အဲ့လူတွေကိုတော့သူတို့ကစီစစ်နေကြတယ်လို့သူတို့ပြောတယ်ဆိုတော့အဲ့ကိစ္စနဲ့ပတ်သက်လို့ရှိရင်တော့ကျွန်တော်တို့ကနိုင်ငံရေးအကျဉ်းသားများကုညီ66ရဲ့အတင်းအနေနဲ့နိုင်ငံရေးအကျဉ်းသားတွေအများကြီးကျန်သေးတယ်နော်အဲ့အများကြီးကျန်တဲ့အပေါ်မှာဆက်ပြီးတော့လွတ်ပေးဖို့လိုတယ်လို့ကျွန်တော်ကဟိုသဘောထားကျွန်တော်သဘောထားထောက်ပြန်တယ်ပေါ့ဟုတ်ကဲ့အခုနိုင်ငံရေးအကျဉ်းသားတွေအခုသူတို့သတင်းစာရှင်းလင်းပွဲကပြောကြားတဲ့အရာဆိုရင်300နဲ့200ရောက်လွတ်တယ်ပေါ့နော်အဲ့တော့ဒီကအတည်ပြုကြားထားပြီးသားနိုင်ငံရေးအကျဉ်းသားအားလုံးဘယ်လောက်ရှိရလို့အတည်ပြုရထားတယ်ကျွန်တော်တို့ရထားတဲ့နောက်ဆုံးစာရင်းမှာတော့ကျွန်တော်တို့က1551ယောက်ရှိတယ်ကျွန်တော်တို့စုဆောင်းထားတဲ့စာရင်းရဆိုတော့အခုလောသူတို့လွှတ်လိုက်တဲ့အရေးအတွက်နဲ့ဆိုလို့ရှိရင်တော့ကျွန်တော်တို့အားလုံးကျွန်တော်တို့လက်ကျန်စာရင်းက1249ယောက်ကျွန်တော်ကျန်တယ်ဟုတ်ကဲ့အဲ့ဒီဟို1249ယောက်လုံးကို AV နေနဲ့ဟိုအားလုံးအတည်ပြုရထားပြီလားခင်ဗျအဲ့လိုတော့မဟုတ်ဘူးကျွန်တော်တို့အတည်ပြုထားတဲ့စာရင်းက900ကျော်ရှိတယ်900ကျော်ကအချက်လက်အပြည့်စုံနဲ့ကျွန်တော်တို့ကအတည်ပြုထားပြီးဖြစ်တယ်ကျန်တဲ့စာရင်းတွေကတော့ကျွန်တော်ကဆက်ပြီးတော့ကျွန်တော်တို့စုံစမ်းတော့မှရှိသေးတယ်ဟုတ်ကဲ့ဟိုခုနကကိုစိုးထုံးပြောသွားတဲ့အချိန်မှာလည်းပါတယ်ပေါ့နော်ဒီဘုဒ္ဓဘုလိုတုံ့သွားတဲ့သတင်းစာရှင်းလင်းပွဲမှာဒီပောက်ခွေးနဲ့ပတ်သက်ပြီးတော့လူအမှုဖြစ်ထားတဲ့လူတွေကိုခြံထားတယ်လို့ပါတယ်ပေါ့နော်အဲ့တော့ပောက်ခွေးမှုတွေနဲ့တရားစွဲခံထားပြီးထောင်ချခံထားရတဲ့အကျဉ်းသားတွေရောဒီ AAV အနေနဲ့နိုင်ငံရေးအကျဉ်းသားလို့အတိအမှတ်ပြုပါလားဒါကြောင့်ဘာကြောင့်မို့လို့အတိအမှတ်ပြုပါလဲကျွန်တော်တို့ကပောက်ခွေးအမှုလည်းပါတယ်အများစုကတော့တိုင်းရင်းသားဒေသတွေမှာတိုင်းရင်းသားဒီအဖွဲ့အစည်းတွေနဲ့ဆက်သွယ်တဲ့အမှုတွေပေါ့11ဆိုတော့ဒီတရားမဝင်အဖွဲ့အစည်းတွေနဲ့ဆက်သွယ်တဲ့အမှုတွေပါတယ်ဖောက်ခွဲအမှုကတော့ဖောက်ခွဲနဲ့ဆက်တာတော့နည်းလိမ့်မယ်လို့ကျွန်တော်ထင်တယ်ဒါပေမဲ့အဲ့ဖောက်ခွဲနဲ့ဆက်တဲ့အမှုတွေကလည်းတကယ်တမ်းအဲ့လူတွေကဖောက်ခွဲလုပ်ခဲ့လားဆိုတာကျွန်တော်တို့ကအတိအကျသိချာမသိဘူးသူတို့ရဲ့တရားစီရင်ရေးစနစ်အရပေါ့သူတို့ကတရားဆွဲပြီးတော့ဟိုညှဉ်းပန်းနှိပ်စက်ပြီးတော့အတင်းဝင်ခံခိုင်းပြီးတော့မှအဲ့လိုမျိုးဖြစ်သွားတဲ့အမှုတွေလို့ကျွန်တော်တို့ကယူဆတယ်အဲ့ဒီအတွက်ကြောင့်မလို့ကျွန်တော်ကသူတို့ကိုလည်းကျွန်တော်ကဒါနိုင်ငံရေးအကျဉ်းသားစီးရင်ထဲမှာကျွန်တော်ထည့်ထားတယ်ဟုတ်ကဲ့ခင်ဗျာသူမနေ့ကဟိုလွတ်လာတဲ့လူတွေစီးရင်ရအောင်ကျွန်တော်တို့ဒီဘာမီဂျေဒီနဲ့ဟိုဆက်သွယ်လို့ရသလောက်စုံလန်းလို့ရသလောက်ပါရောကျွန်တော်တရက်ထောင်မှာဆိုလို့ရှိရင်ဒီကိုတန်းစော်ပေါ့ဒါပေမဲ့ရေနယ်ကျက်စိတ်ကိုပုံပွဲမှုနဲ့ကြာနေတဲ့ကိုတန်းစော်တို့နောက်ဟို98ကျောင်းသားကိုအေးအောင်တို့တွေကြံခဲ့တယ်ပေါ့နော်အဲ့ဒီလိုလူတွေကတော့သူတို့ကနိုင်ငံရေးကျင်းသားလို့တိမှန်ပြုတာလားဘာကြောင့်မလို့မလုပ်ပြရလဲလို့ထင်ပါလဲခင်ဗျကျွန်တော်သိတယ်လို့ကိုအေးအောင်ဆိုလို့ရှိရင်သူက2008ဩဂတ်စ်လပေါ့ဩဂတ်စ်လဒီကျောင်းသားဆန္ဒပြပွဲမှာ98ဒီကျောင်းသားဆန္ဒပြပွဲမှာသူကဥဆောင်ပါဝင်ခဲ့တဲ့အတွက်ကြောင့်မလို့သူကဒီအချင်းချခံရတာပေါ့ဒါသူ့အမှုတွေလွတ်လာပြီးတော့သူကြတော့မလွတ်ဘူးဆိုတာဒါတစ်ခုခုမှားနေပြီလို့ကျွန်တော်ထင်တယ်နောက်တစ်ခုကတန်လျင်ဘုံခွဲမှုဆိုလို့ရှိရင်လည်းသူ့အမှုတွေပေါ့ဥဆောင်တဲ့လူကိုညီညီဦးကလွတ်လာပြီးတော့ကိုတန်းစော်ကကြံခဲ့တယ်ဆိုတာအဲ့ဒါကဘာမှမကြောက်ဘူးအဲ့တော့ကျွန်တော်တို့သိသလောက်သူတို့အမှုကလည်းတကယ်ကျူးလွန်ခဲ့တာမဟုတ်ဘူးထောင်လိုင်းရေးကဝင်ဆင်ပြီးတော့အမှုဟိုတကယ်တရားခံကိုလိုက်ရှာလို့မရတဲ့အတွက်ကြောင့်မလို့ကိုရင်ဆင်ပြီးတော့လောက်ကြံမှုလို့ကျွန်တော်သိထားတယ်။ဟုတ်တယ်ခင်ဗျာ။ဒီနေ့ဟို AV အနေနဲ့ထုတ်ပြန်ကြေညာချက်ဆောင်ထုတ်တယ်ပေါ့နော်။အဲဒီထုတ်ပြန်ကြေညာချက်ဟိုထုတ်ရတဲ့အကြောင်းရင်းနဲ့ကိုစုံလုံးနည်းနည်းဖြည့်ပြောပြပါဦးခင်ဗျာ။ထုတ်ရင်ကျွန်တော်တို့ဒီကြေညာချက်ထုတ်ရတဲ့အကြောင်းရင်းကဒီအစိုးရအနေနဲ့能源在哪里？我八万么？我今天的讨论也的个八万，我六百的时候，我讲到不他妈种标准啊，90的，大部分一对阿片面一千的嘞，一千的一对的，讲到话我边比较细致，比我偏南路线哦。 我家干会计，我不管怎么干，我家干会计都会干的。我比较细致皮肤，真的话当初嘞，细致皮肤话，现在现在嘞，设备就设备我真的当初嘞。这个人家，我工作中我真的把那些人家，人家一直做。啊，个真的一直做嘛。